ဇလန်အစမှာလက်နှစ်ဖက်မရှိတဲ့အမျိုးသမီးတူဟာခြေချောင်းလေးတွေကိုတုံးပြီးကားပါကင်ရီမို့ကိုအသေးအတန်နှိပ်နေရတာကိုတွေ့ရပါတယ်။အနားမှာရှိနေတဲ့မန်နေဂျာကသူ့ကိုအပြစ်တင်စကားဆိုပြီးရီမို့ကိုလူယူသွားတဲ့အခါမှာတော့သူဟာခြေထောက်ကိုတေးသေးချာချာပြန်တန့်ရှင်းရေးလုပ်ပြီးဖုံးကိုဖက်နှက်ထဲမှာကျွမ်းကျင်စွာထည့်ကထွက်လာခဲ့ပါတယ်။သူဘတ်ကားစီးပြီးအိမ်ပြန်လာတဲ့အခါမှာလည်းလက်မရှိတဲ့သူ့ကိုကလေးမလေးတစ်ယောက်ကကြောက်လန့်တကြားကြည့်တာကိုခံရပါသေးတယ်။အိမ်ပြန်ရောက်တဲ့အခါမှာတော့သူဟာခြေထောက်ကိုလက်လိုမျိုးအသုံးပြုပြီးအဝတ်အစားလဲတာခောက်ဆွဲပြုတ်စားတာတွေကိုကိုယ်တိုင်ပဲလုပ်ဆောင်ပါတယ်။ဒီနေ့မှာတော့သူ့ရဲ့မောင်လေးရှောင်းဖူဟာသူတို့ပိုင်တဲ့နားကြကရိယာကိုဖဲဝိုင်းမှာရှုံးနိမ့်လာခဲ့ပါတယ်။ဒါကိုသိသွားတဲ့မမကြီးဖူဂျာရီကငိမ့်မနေပဲမောင်လေးအထွတ်ပြန်လဲတိုက်ပွဲဝင်ဖို့ဆုံးဖြတ်လိုက်ပါတယ်။သူဟာခြေထောက်ကိုအသုံးပြုပြီးဘောင်းမီဝတ်တာဖုံးကိုပါဇက်နဲ့ကိုက်ပြီးမောင်လေးရဲ့ဆိုင်ကဲနောက်မှာထိုင်လိုက်သွားတာတွေကိုကျွမ်းကျင်စွာလှုပ်ဆောင်ခဲ့ပါတယ်။မာချောင်ဝိုင်းကိုရောက်တဲ့အခါမှာတော့အားလုံးကသူ့ကိုခြေထောက်နဲ့ကစားမဲ့သူဆိုပြီးအထင်သေးခဲ့ကြပါတယ်။ဒါပေမဲ့သူဟာခြေထောက်နှစ်ဖက်ကိုလက်လိုမျိုးအမြန်နှုံးနဲ့အသုံးပြုပြီးကစားသူအားလုံးကိုအံ့ဩသွားစေခဲ့ပါတယ်။မာချောင်ဝိုင်းမှာတစ်ဖက်လူကအနိုင်ကျင့်ပြီးကစားနေပေမဲ့ဖူဂျာကြီးကတော့နောက်ဆုံးမှာအနိုင်ရရှိသွားပြီးမောင်လေးရဲ့နာကြကရိယာကိုပြန်လည်ရယူနိုင်ခဲ့ပါတယ်။ဒါကိုမကျေနပ်တဲ့တစ်ဖက်ကလူဝကြီးကမိဘရှိပြီးအဆုံးအမမရှိသူဆိုပြီးဆဲဆိုလိုက်တဲ့အခါမှာတော့ဖူဂျာကြီးအစိတ်ထဲမှာငုတ်ရွှေနေတဲ့တန်ရာတွေကပွင့်ထွက်လာခဲ့ပြီးသူဟာဘာမှမစင်စားပဲအဲ့ဒီလူကိုခြေထောက်နဲ့ကန်ပြီးခေါင်းနဲ့တိုက်ခိုက်ခဲ့ပါတယ်။လက်မရှိတဲ့အတွက်သူဟာလဲကျသွားတဲ့အခါမှာပြန်ထဖို့အလွန်ခက်ခဲခဲ့ရပါတယ်။ရဲစခန်းကိုရောက်တဲ့အခါမှာလည်းတစ်ဖက်လူကသူ့ကိုအရင်ရန်စားတာဖြစ်ကြောင်းမောင်လေးကရှင်းပြခဲ့ရပါတယ်။ရဲဝန်တန်းကလည်းလူဝကြီးကိုအသက်ကြီးပြီးပါးစပ်မဆောင်နိုင်တဲ့ကြောင်းဆုံးမခဲ့ပါတယ်။လူဝကြီးကဆေးကုသခါတောင်းမိမယ်ရဲကတကယ်တမ်းရမရစစ်ဆေးမယ်ဆိုတော့မှကြောက်ပြီးတောင်းပန်ကထွက်သွားခဲ့ပါတယ်။ဒီဖြစ်ရကြောင်းဖူဂျာကြီးရဲ့မျက်ဝန်းမှာမျက်ရည်တွေဝဲနေတဲ့အခါမောင်လေးကမမစိတ်မဆိုးပါနဲ့တော့ဆိုပြီးချောမော်နေရပါတယ်။စိတ်တန်ရာကြီးကြောင့်မိုးထဲယူထဲမှာအရာကိုပါးစပ်နဲ့ကိုက်ဖောက်တောက်ရင်လမ်းလျှောက်လာစဉ်အမိုက်ပုံတွေကကလေးငူတန်းကိုဖူဂျာကြီးကြားလိုက်ရပါတယ်။ပထမတော့အရက်မူလူကြားရတဲ့အာယုံမလူချင်းဖြစ်ပေမဲ့မိဘရှိပြီးအဆုံးမမရှိသူဆိုတဲ့စကားလုံးကသူ့ကိုရိုက်ခတ်သွားပြီးကိုချင်းစာစိတ်နဲ့အမိုက်ပုံးကိုဖွင့်ကြည့်ခဲ့ပါတယ်။အမိုက်နဲ့ຫນွေကြားမှာငိုနေတဲ့ကလေးလေးကိုမြင်တဲ့အခါသူဟာလက်မပါတဲ့သူ့ဘဝနဲ့ဒီကလေးကိုဘလို့ကဲမလေးဆိုပြီးဝေခွဲမရဖြစ်ခဲ့ရပေမဲ့အတိတ်ကသူ့လိုပဲစွန့်ပစ်ခံရမှာကိုမလိုလားလာကြောင်းပါဇက်နဲ့ကိုက်ခြေထောက်နဲ့တွန်ပြီးကလေးကိုအိမ်ရောက်ခက်ခဲစွာခေါ်ဆောင်လာခဲ့ပါတယ်။အိမ်ရောက်တဲ့အခါမိပြတ်နေလာကြောင်းခြေထောက်နဲ့ခုံပေါ်တက်ပြီးလျှက်စစ်ကကိုပါဇက်နဲ့ခက်ခဲစွာထိုးထည့်ခဲ့ရပါတယ်။မီးလင်းလာတဲ့အခါမှာတော့ကလေးလေးကငိုနေရကနေရပ်သွားပြီးသူ့ကိုစိုက်ကြည့်နေပါတယ်။သူဟာကလေးကိုတန်ရှင်းရေးလုပ်ပြီးအနီးလဲပြီးတညလုံးမအိပ်ပဲစောင့်ကြည့်နေကြပါတယ်။ကလေးလေးကသူ့ကိုပြုံးပြတဲ့အခါမှာတော့သူ့ဘဝရဲ့အမောအပန်းတွေဟာနိုးနံ့တင်းတင်းလေးနဲ့အတူပျောက်ကွယ်သွားပြီးနှစ်ချိုက်စွာအိပ်ပျော်သွားခဲ့ပါတယ်။နောက်တနေ့မှာတော့ကလေးအတွက်လိုအပ်တဲ့နိုးမုံနဲ့နိုးသီးကောင်းဘူးတွေကိုအိမ်နီးချင်းစီမှာခက်ခဲစွာဝယ်ယူခဲ့ပါတယ်။နိုးဖြော်တဲ့အခါမှာလေအပူချင်းကိုသူ့ရဲ့ချေမမူးနဲ့စမ်းသက်ပြီးမှကလေးကိုတိုက်ကြွေးတော့ချီဂရုစိုက်ခဲ့ပါတယ်။သူဟာကလေးကိုမြေကမ်းဘေးခေါ်သွားပြီးသူ့ရဲ့ဘဝဆိုင်ဆောင်ကိုပြောပြခဲ့ပါတယ်။အခြေအနေကတော့မင်းမြင်တဲ့အတိုင်းပဲဒါပေမဲ့အမိုက်ပုံးထဲမှာအေးရတာထက်တော့တာပါတယ်လို့ဆိုရင်ကလေးကိုမိဘမဲ့ခေဟာရဲ့ဖူမျိုးရိုးကိုယူလိုက်ကဖူတူတူလို့ဆိုကနာမည်ပေးလိုက်ပါတယ်။မင်းဘလို့ပဲဖြစ်နေပါစေနောက်ထပ်အစွန်ပြစ်မခံရစေရဘူးလို့လည်းကတိပေးခဲ့ပါတယ်။ဒါပေမဲ့မောင်လေးလောက်လာပြီးကလေးကိုမြင်တဲ့အခါမှာတော့အော်လို့ပတ်စပ်အဟောင်းသားဖြစ်သွားရပါတယ်။ဘဲကကလေးလဲလို့မေးပါတယ်ဖူဂျာကြီးကနောက်ပြောင်ပြီးမင်းညကမွေးထားတာလို့ပြောလိုက်ပြီးမယ်ရှောင်းဖူကတော့စိုးရိမ်နေပါတယ်သူကကလေးရဲ့အကြားအာယုံနဲ့အမြင်အာယုံကိုစမ်းသပ်ကြည့်ပြီးကလေးကပုံမှန်ပဲလို့သိလိုက်ရတဲ့အခါမှာတော့ဒီကလေးကို yes scan ပို့လိုက်ပါလူခေါင်းတောင်ကလေးမွေးရတာခက်တာမမလို့လက်မပါတဲ့သူကဖလို့လို့မလေးလို့အကြံပေးပါတယ်ဒါပေမဲ့ဖူဂျာကြီးကစိတ်ဆိုးမှန်ဆိုနဲ့မောင်လေးကိုပြန်ပြောခဲ့ပါတယ်သူတို့မောင်နှမဟာမိဘမေကြီးဟာမှကြီးပြင်းခဲ့ရတာကြောင့်မိသားစုဆိုတဲ့နှွေးထွေးမှုကိုဘလောက်ကောင်းတာခဲ့ရလဲဆိုတာသူအသိဆုံးပါဒါကြောင့်လေဒီစွန့်ဖစ်ခိုင်ကလေးလေးကိုသူကိုယ်တိုင်ပဲမိသားစုအဖြစ်ပေးဆက်ဆောင်ရှောက်ဖို့ဆုံးဖြတ်ထားတာပါကလေးကိုစောင့်ရှောက်ရတာပြောသလောက်မလွယ်ကူပါဘူးကလေးငိုတန်းတွေနို့ဖြော်တာတွေတန်ရှင်းရေးလိုတာတွေကြားမှာဖူဂျာကြီးတယောက်အလက်ရှုပ်နေခဲ့ပါတယ်မန်နေဂျာစီမှာလည်းနေမကောင်းဘူးလို့အကြောင်းပြပြီးခွင့်ယူကကလေးကိုဖြူစုပါတယ်သူဟာသူ့ရဲ့ကြောပိုးအိတ်ကိုကလေးထည့်လို့ရအောင်ခြေထောက်နဲ့ညှက်ပြီးအပေါက်တွေဖောက်ကပြုပြင်ခဲ့ပါတယ်အလုတ်ပြန်ဆင်းရတဲ့အခါမှာတော့ကလေးကိုကြောပိုးအိတ်ထဲပြီးကားပါကင်ဂိတ်စီခေါ်သွားပါတယ်ကားဝင်တိုင်းထက်တိုင်းကလေးလေးလာရဲမောနေလာကိုကြည့်ပြီးဖူဂျာကြီးရဲ့ဘဝဟာအရင်ကလိုအားငယ်ပြားနေတဲ့ဘဝမဟုတ်တော့ပေနေအောင်ကြီးလိုတောက်ပါလာခဲ့ပါတယ်ကလေးအတွက်အယုတ်တွေဝဲပြီးဈေးဝယ်လဲလီကိုခြေထောက်နဲ့ကျိုးကြည့်ပြီးလှော့ပတဲ့ကလေးတွန်းလေးလေးအထိထန်တီးပေးခဲ့ပါတယ်။ဒီနေ့မှာတော့ကလေးလေးစီကမမေးဆိုတဲ့ခေါ်တဲ့ကိုကြားလိုက်တဲ့အခါမှာတော့ဖူဂျာကြီးကအဝမ်းသာလွန်းလို့မျက်ရည်တောင်ဝဲခဲ့ရပါတယ်။ဒါပေမဲ့ပျော်ရွှင်မှုတွေဟာကြားရှိမခံခဲ့ပါဘူး။ဒီနေ့ဘတ်ကားစီလာရင်ကလေးလေးကိုပူပြီးဖျားနေတာကိုသိလိုက်ရပါတယ်။ဖူဂျာကြီးဟာကလေးကိုပွေ့ချပြီးဆေးရုံကိုအပြေးလှပခဲ့ပါတယ်။
ခလေးသွေးဖောက်ပြီးငိုနေတဲ့အချိန်မှာသူ့မှာလက်မရှိလို့ခလေးကိုမပွေ့ဖက်နိုင်တဲ့အတွက်ရင်ထဲမှာအပ်နဲ့ထိုးတယ်လို့ခံစားခဲ့ရပါတယ်။အဲ့ဒီအချိန်မှာအရင်ကရန်ဖြစ်ခဲ့တဲ့လူဝါကြီးကဖူဂျာကြီးကိုခလေးတရုပ်လို့ဆွဆွဲပြီးရဲတွေကိုတိုင်လိုက်ပါတယ်။ရဲဝန်တန်းရှောင်းကျန်းဟာဖူဂျာကြီးရဲ့အိမ်ကိုလာရောက်စစ်ဆေးတဲ့အခါမှာတော့ဖူဂျာကြီးဟာကြောက်လန့်တကြားနဲ့တကားပိတ်ထားခဲ့ပေမဲ့ခလေးငိုတန်းကြောင့်ဖုံးကွယ်ထားလို့မရတော့ပါဘူး။နောက်ဆုံးမှာတော့သူဟာမဲရည်တွေနဲ့တကားဖွင့်ပြီးလိုက်ပြီးကျေးဇူးပြုပြီးခလေးကိုတော့မခေါ်တော့ပါနဲ့လို့အတနာခံတောင်းဆိုပါတော့တယ်။ ဖူဂျာကြီးကဒါကျမကလေးပါလို့ဘလောက်ပဲအော်ဟစ်ပြောဆိုပေမဲ့ဘယ်သူမှမယုံကြပါဘူးမွေးစည်းရင်လက်မရှိတဲ့ပြင်လက်မပါလဲသူမကဘလို့လောက်ကဲတင်နိုင်မလဲလို့ပဲအားလုံးကတန်တရားဝင်ကြပါရဲ့အမျိုးသမီးရဲမေကခလေးကိုအတင်းပွေ့ချီသွားတဲ့အခါဖူဂျာကြီးဟာအတဲအတန်ခုခံပေမဲ့အင်အားချင်းမမျှလို့အနှိမ်ခံလိုက်ရပါတယ်ဖျားနေလို့မျက်နှာလေးနီရဲပြီးငိုနေရဲ့ခလေးလေးမိုးထဲရေထဲပါသွားတာကိုကြည့်ပြီးဖူဂျာကြီးဟာရင်ခွဲမတက်အော်ဟစ်နေုံပဲလွဲလို့ဘာမှမတက်နိုင်ခဲ့ပါဘူးရဲစခန်းမှာစစ်ဆေးမေးမြန်းတဲ့အခါကံကောင်းထောက်မစွာနဲ့အိမ်နီးချင်းတွေရဲ့တက်တည်ထွက်ဆိုချက်နဲ့စတိုးဆိုင်က CCTV မှတ်တမ်းတွေကြောင့်ဖူဂျာကြီးဟာခလေးတကိုးမဟုတ်ပဲခလေးကိုကဲတင်ခဲ့သူမှန်တက်တည်ပြနိုင်ခဲ့ပါတယ်။ဒါပေမဲ့ပြဿနာကအဲ့ဒီမှာနေမပြီးသေးပါဘူး။ဥပဒေအရခလေးကိုမွေးစားဖို့ဆိုတာမလွယ်ကူတဲ့ကိစ္စဖြစ်နေပါတယ်။မောင်ဖြစ်သူရှောင်းဖူကခလေးကိုမိဘမဲ့ကေဟာကိုပို့လိုက်ပြီးဖြစ်ကြောင်းလာပြောတဲ့အခါဖူဂျာကြီးဟာကေဟာကိုအပြေးလွှားသွားခဲ့ပါတယ်။အဆောင်တွင်ရဲ့တားဆီးမှုကြားကနေခလေးငိုတန်ကြားရအခန်းစီကိုအသေးအတန်သွားခဲ့ပေမဲ့နောက်ဆုံးမှာတော့အပြင်ကိုအတင်းနှင်းထုတ်ခတ်လိုက်ရပါတယ်။ကေအောင်မှုကဖူကြားရီကိုဥပဒေအကြောင်းကရှင်းပြပါတယ်။ခလေးတယောက်ကိုမွေးစားဖို့ဆိုရင်နံပါတ်1သားသမီးမရှိရဘူး။နံပါတ်2အသက်30ပြည့်ရမယ်။နံပါတ်3စီးပွားရေးနဲ့ပညာပေးနိုင်စွမ်းရှိရမယ်။နံပါတ်4ကျန်းမာရေးနဲ့ခန္ဓာကိုယ်ပိုင်းဆိုင်ရာပြည့်စုံရမယ်ဆိုတဲ့အချက်တွေလိုအပ်ပါတယ်။လက်နက်သက်မရှိတဲ့ဖူကြားရီအထက်စတုထအချက်ကအဓိကအဟန့်အတားဖြစ်နေပါတယ်။ဖူဂျာကြီးဟာမြေကမ်းပေးမှာထိုင်ရင်သူ့ရဲ့အတိတ်ကိုပြင်သွင်းမိပါတယ်။သူကိုယ်တိုင်လည်းလက်မပါလို့မိဘတွေရဲ့စွန့်ပစ်ခြင်းကိုခံခဲ့ရတဲ့မိဘမယ်တူပါ။တကဘာလုံးကမျက်နှာတွေကိုမြင်ဘူးပြီးမဲ့ကုမိဘမျက်နှာကိုတော့တကားမှမမြင်ဘူးခဲ့ဘူးလို့သူကဝမ်းနဲ့စွာဆိုပါတယ်။ခလေးလေးဖူတူတူကိုမြင်တိုင်းသူ့ကိုယ်သူပြန်မြင်နေရတယ်လို့ခံစားရတာကြောင့်ဘတော်မှအရှုံးမပေးပဲခလေးကိုပြန်ရအောင်ကြိုးစားမယ်လို့ဆုံးဖြတ်လိုက်ပါတယ်။ဒါပေမဲ့အိမ်ပြန်ရောက်တဲ့အခါခလီရဲ့ကစားစရာတွေပစ္စည်းလေးတွေကိုမြင်ရပြီးခလီရဲ့ရဲတန်လေးတွေမရှိတော့တဲ့အင်္ဂလိဟာ6ကက်ပြီးဝမ်းနဲ့စရာကောင်းနေပါတော့တယ်။အိမ်မှာခလီရဲ့ငိုတန်တွေမရှိတော့တဲ့နောက်ဖူဂျာကြီးဟာမန်ဒေမှာကိုပြန်ကြည့်ပြီးဆုံးဖြတ်ချက်တစ်ခုကိုခိုင်ခိုင်မာမာချလိုက်ပါတယ်။နောက်တနေ့မနက်မှာတော့သူဟာခလီကိုမွေးစားဖို့အတွက်အစိုးရရုံးဌာနတွေစီကိုခြေလမ်းကျကျနဲ့သွားခဲ့ပါတယ်။ဒါပေမဲ့မွေးစားဖို့ဆိုတာစက်ကူးထားတဲ့လောက်မလွယ်ကူခဲ့ပါဘူး။လူအပ်တဲ့စာရွက်စာတမ်းတွေကအများကြီးပါ။သူဟာအပြစ်ကင်းစင်ကြောင်းထောက်ခံစာရဖို့ရဲစခန်းမှာတန်းစီရသလိုအလို့အကွင်ထောက်ခံစာရဖို့အတွက်လည်းသူ့ကိုအမြင့်မကြီးတဲ့မန်နေဂျာကိုအတင်းကျပ်လက်မှတ်ထိုးခိုင်းခဲ့ရပါတယ်။ဈေးရုံမှာကျမ်းမာရေးစစ်ဆေးတော့လေလက်မပါတဲ့အတွက်ခြေပမှုမှာဆေးထိုးအပ်အထိုးခံပြီးတီးခန့်ခဲ့ရပါတယ်။လမ်းမှာခလီလေးတွေကိုတွေ့တိုင်းဖူဂျာကြီးဟာဖူတူတူကိုလွမ်းတဲ့စီကြောင့်မျက်ရည်တွေကျခဲ့ရပါတယ်။ဒီတော့အတွင်းမှာအရင်ကရန်စားခဲ့တဲ့လူဝါကြီးကတော့အိမ်နီးချင်းတွေရဲ့ဝမ်းပိုက်ခြင်းကိုခံလိုက်ရပါတယ်။ဆိုင်ရှင်ကသူ့ကိုပစ္စည်းမယောင်းပဲနှင်ထုတ်လိုက်တာကိုမြင်ရတာကတရားမျှတမှုရှိလာပါတယ်။ဖူဂျာကြီးဟာလိုအပ်တဲ့စာရွက်စာတမ်းအလုံးကိုရဲစခန်းနဲ့ဌာနဆိုင်ရာစီကနေရအောင်ယူနိုင်ခဲ့ပါတယ်။သူဟာမိဘမဲ့တူဖြစ်ခဲ့ရပေမဲ့လည်းသူမရဲ့ခိုင်မာတဲ့စိတ်သက်ကောက်တာဝန်ရှိသူတူကမင်းဟာမွေးစားဖို့အရေးချင်းပြည့်မိပါတယ်။ဒါဟာဥပဒေအရမင်းရတဲ့အခွင့်အရေးပဲလို့ပြောလိုက်တဲ့အခါမှာတော့ဖူဂျာကြီးရဲ့ကဘာဟာနေအောင်ကြီးလင်းလလာသလိုခံစားလိုက်ရပါတယ်။သူဟာကေဟာကိုတွားပြီးဖူတူတူလင်းကိုပြန်တွေ့ရတဲ့အခါမိမေသမီးကိုအရန်လွှမ်းနေတာလို့ပြောရင်းချော့မြူခဲ့ပါတယ်။ခလေးလေးကအစမှာတော့စိမ့်နေတယ်လို့ရှိပေမဲ့ဖူဂျာကြီးကပလတ်စတစ်လေးကလေးကိုခြေထောက်ညက်ပြီးမှုတ်ပြလိုက်တဲ့အခါမှာတော့ခလေးလေးဟာအရင်လိုပြုံးပြော့သွားပါတော့တယ်။ဒါပေမဲ့ဂေဟာမိုးကတော့ဖူဂျာကြီးကိုခလေးပေးဖို့အခုထိသဘောမတူသေးပါဘူး။ခလေးအတွက်ပိုပြည့်စုံတဲ့မိသားစုကပိုကောင်းလိမ့်မယ်လို့သူကဆက်ပြီးအကြောင်းပြနေပါတယ်။ဂေဟာမိုးဟာအခြားချမ်းသာပြီးအင်္ဂါစုံနဲ့လင်မယားတဆုံကိုခလေးနဲ့ပေးတွေ့ဖို့စီစဉ်နေပါတယ်။ဖူဂျာကြီးကတော့ကျမကသာဒီခလေးအတွက်အတင်းစုံစုံမိခင်မလို့ရဲရဲဝံ့ဝံ့ပြန်ပြောခဲ့ပါတယ်။အခုချိန်မှာတော့သူဟာခလေးကိုခဏတာပြန်ခေါ်သွားခွင့်ရနေပါပြီ။ခြေချောင်းလေးတွေနဲ့ခလေးသွန်းလှဲကိုသွန်းရင်းခလေးကိုဖူးစုရင်းနဲ့ဖူဂျာကြီးရဲ့ဘဝဟာမျောလင့်ချက်တွေနဲ့ပြည့်နှက်နေပါတယ်။ဂေဟာမိုးကတခြားသူတွေကိုခလေးပေးဖို့ကြိုးစားနေပေမဲ့လေဖူဂျာကြီးကတော့သူမရဲ့ရပိုင်ခွင့်နဲ့မေတ္တာတရားအတွက်နောက်ဆုံးအထိတိုက်ပွဲဝင်သွားဖို့အဆင်ဖြစ်နေခဲ့ပါတယ်။ဂေဟာမိုးကဖူဂျာကြီးကိုခလေးပေးဖို့ငင်းဆန်ရတဲ့အကြောင်းရင်းမှန်ကိုထုတ်ပြောလိုက်ပါတယ်။လွန်ခဲ့တဲ့3နှစ်ကသူမဟာမတန်ဆွမ်းမိသားစုတစ်ခုကိုခလေးမွေးစားခွင့်ပေးခဲ့ပူပါတယ်။ဒါပေမဲ့အဲ့ဒီမိသားစုကနားမကြားတဲ့အတွက်ခလေးပြုတ်ကြတဲ့အတန်ကိုမကြားလိုက်ပဲခလေးအသက်ဆုံးရှုံးခဲ့ရတဲ့တာတကရှိခဲ့ပါတယ်။
မေတ္တာရှိဖို့ကအရေးကြီးတယ်လို့ကလေးကိုဘေးကင်းအောင်စောင့်ရှောက်နိုင်မဲ့ပြည်စုံတဲ့မိသားစုဖြစ်ဖို့ကပိုအရေးကြီးတယ်လို့ဂေဟာမူကသူမရဲ့အပြစ်ရှိစိတ်တွေကိုဖူကြားရီအပေါ်ပုံချပြီးဖြိုဆိုခဲ့ပါတယ်။အဲ့ဒီနောက်ကလေးကိုမွေးစားခြင်းနေတဲ့ချမ်းသာတဲ့လင်မယားနှစ်ဦးကဖူကြားရီစီလာတွေ့ပါတယ်။သူတို့ကဖူကြားရီကိုရန်ပြုတ်ဖို့လာတာမဟုတ်ဘဲကျမတို့လည်းကလေးကိုမြင်မြင်ချင်းချစ်မိသွားတာပါ။ကျမတို့တောင်မွေးစားခွင့်ရရင်ကလေးကိုအကောင်းဆုံးစောင့်ရှောက်ပါမယ်လို့ကတိပေးခဲ့ပါတယ်။သူတို့ရဲ့ပြည်စုံမှုနဲ့ကလေးအပေါ်ထားတဲ့စေတနာကိုမြင်ရတဲ့အခါဖူကြားရီရဲ့စိတ်ထဲမှာငါကရောကလေးအတွက်အမှန်တကယ်အသင့်တော်ဆုံးထိရလားဆိုတဲ့ဝေခွဲမရမှုတွေစတင်လာပါတော့တယ်။အိမ်ပြန်ရောက်တဲ့အခါမိသီးကပြက်နေရကြောင်းဖူကြားရီဟာမောင်မဲမိတဲ့အခန်းထဲမှာတယောက်တည်းအားငယ်စိတ်တွေဝင်လာပြီးမြချက်ချင်းပဲအရှုံးမပေးပဲမိသီးကိုကိုယ်တိုင်လဲဖို့ကြိုးစားပါတယ်။လက်မပါတဲ့အတွက်ခုံပေါ်တက်ပြီးခြေထောက်ညံဖက်နဲ့မိသီးကိုအတဲအတန်လှဲ့ထုတ်ရပါတယ်။ခြေထောက်ချက်သားတွေတောင်းတင်းလာပြီးတကူလုံးနာကျင်ကြိုက်ခဲညီပြီးမြသူဟာဇွဲမလျှော့ခဲ့ပါဘူး။ချွေးတွေမျက်ရည်တွေကြားကနေမိသီးအတက်ကိုပြန်တက်ဖို့ကြိုးစားနေတာဟာကလေးကိုပြန်ရဖို့အတွက်သူဘလောက်အထိကြိုးစားနိုင်တယ်ဆိုတာကိုတက်တည်ပြနေတယ်လို့ပါပဲ။ဒါပေမဲ့ခန္ဓာကိုယ်ရဲ့ကန့်သက်ချက်တွေကသူ့ကိုတစ်ချေးထီးနဲ့အာရုံလျော့စေပါတယ်။ဖူကြားရီဟာခြေထောက်ကိုအသုံးပြုပြီးမီးသီးလင်းအောင်အသေးအတန်ကြိုးစားခဲ့ပါတယ်။မီးလင်းလာတဲ့အခါမှာတော့ဂေဟာမူပြောခဲ့တဲ့ပြည်စုံတဲ့မိသားစုကကလေးကိုပိုကောင်းတဲ့ဘဝပေးနိုင်တယ်ဆိုတဲ့စကားလုံးတွေကသူ့ခေါင်းထဲမှာပြန်လဲပဲ့တိမ်ထပ်နေပါတော့လေ။သူဟာကလေးကိုအယမ်းချစ်ပေမဲ့သူ့ရဲ့လက်မပါတဲ့ခန္ဓာကိုယ်နဲ့ဆင်းရဲတဲ့ဘဝကကလေးအတွက်အဟန့်အတားဖြစ်နေမလားဆိုတာကိုပထမဆုံးအကြိမ်အဖြစ်ဝန်ခံတွေးတော်မိသွားပါလေ။နောက်တစ်နေ့မနက်မှာတော့သူဟာကိုယ်တိုင်တန်ရှင်းရိပ်လို့နှုတ်ခမ်းဒီလေးဆိုးပြီးဖျားမှာအမွှေးတိုင်ထွန်းကကလေးအတွက်ဆူတောင်းပေးခဲ့ပါတယ်။အဲ့ဒီနောက်မှာတော့သူဟာကလေးမွေးစားရေးဆွေးနွေးပွဲကျင်းပရာရုံးခန်းစီကိုတည်ငြိမ်စွာနဲ့ရှောင်လန်းလာပါတယ်။ ဆွေးနွေးပွဲမှာဂေဟာမူကဖူဂျာရီရဲ့မတန်ဆွမ်းမှုနဲ့စီးပွားရေးအခြေအနေကိုထောက်ပြပြီးကန့်ကွက်နေစေခဲ့တာကြောင့်ဖူဂျာရီကဂေဟာမူကိုမေးခွန်းတစ်ခုမေးလိုက်ပါတယ်။ရှင်ကတော့မိခင်မေတ္တာဆိုတော့ဘာလဲလို့ထင်တယ်လဲလို့မေးလိုက်တဲ့အခါဂေဟာမူကကောင်းမွန်တဲ့ပြုစုဆောင်ရှောက်မှုနဲ့စီးပွားရေးပြည့်စုံမှုလို့ဖြေတဲ့အခါဖူဂျာရီကသူကိုယ်တိုင်မိဘမဲ့ဂေဟာမှာကြီးပင်းခဲ့ရတဲ့ဘဝအတွေ့အကြုံကိုပြန်ပြောပြပါတယ်။ကျမအရင်ကတော့မိခင်မေတ္တာဆိုတာအရာအလုံးကိုပေးဆက်တာလို့ထင်ခဲ့တာ။ဒါပေမဲ့အခုမှသိလိုက်ရတာကမိခင်မေတ္တာဆိုတာခလီအတွက်အကောင်းဆုံးဖြစ်ဖို့ဆိုရင်ကိုယ့်ရဲ့မိခင်ဆိုတဲ့ဂုဏ်ပုဂ္ဂိုလ်တောင်စွန့်လွတ်နိုင်တာပဲဖြစ်တယ်လို့သူကဆိုပါတယ်။ခလီလေးဖူတူတူဟာအင်္ဂါစုံနဲ့မိသားစုတစ်ခုမှာတခြားကလေးလိုပုံမှန်အတိုင်းကြီးပြင်းခွင့်ရဖို့ကသူ့အတွက်ပိုအရေးကြီးတယ်ဆိုတာကိုဖူဂျာရီနားလည်သွားပါပြီ။ချစ်တယ်ဆိုတာလက်ထဲမှာမင်းမင်းစုပ်ကင်ထားတာတခုတည်းမဟုတ်ဘဲလွတ်ပေးလိုက်ခြင်းကလည်းချစ်ချင်းမိတာတစ်မျိုးပဲဖြစ်ပါတယ်။ဖူဂျာရီဟာကလေးကိုမွေးစားမဲ့လင်မယားကိုကလေးရဲ့အကျင့်စရိုက်တွေဂရုစိုက်ရမယ့်အချက်တွေကိုတစ်ခုချင်းတည်တည်ချာချာမှားချခဲ့ပါတယ်။ပြီးတော့သူဟာကလေးရဲ့ဘဝတွေကနေထာဝရထွက်ခွာသွားပြီးမှဖြစ်ပြီးကလေးရဲ့ကြီးပြင်းမှုကိုနောက်နောက်မှဘယ်တော့မှလာရောက်နှောက်ယှက်မှာမဟုတ်ဘူးလို့ကတိပေးခဲ့ပါတယ်။ဒါဟာမိဘမဲ့နှစ်ယောက်သူနဲ့ကလေးကြားကအပြန်အလှန်ကဲတေချင်းရဲ့အမစ်မဲ့ဆုံးရလက်ပါပဲ။ဇလန်အဆုံးမှာတော့ဖူဂျာရီဟာကလေးကိုနောက်ဆုံးအချိန်ပွဲထွက်ပြီးမိမိသမီးကိုချစ်တယ်လို့နှုတ်ဆက်ကလမ်းခွဲခဲ့ပါတယ်။ကလေးလေးကတော့အသက်ရလာတဲ့မိဘတွေရဲ့လက်ထဲမှာနေအောင်ကြီးစီကိုမြှောက်တင်ထားပြီးတောက်ပေါ်တဲ့အနာဂတ်စီဥတည်သွားပါပြီ။ဖူဂျာရီကတော့မျက်ရည်ရီချာကပြုံးလျက်နေပဲကလေးရဲ့ဝေးရကိုအေးအေးလူလူလမ်းလျှောက်ထွက်ခွာသွားပါတော့တယ်။ဒီဇက်လန်ဟာအချစ်ဆိုတာပိုင်ဆိုင်ခြင်းနဲ့စွန့်လွတ်အနစ်နာခံခြင်းကပိုပြီးလေးနဲ့ကြောင်ပြသသွားခဲ့ပါတယ်။ဖူဂျာရီရဲ့အင်ဂျီလက်ပြက်လေးတွေနဲ့ကလေးကိုကဲတင်တဲ့ပုံရိပ်တွေဟာပရိသတ်ရဲ့ရင်ထဲမှာဖျောက်ဖျက်လို့မရအောင်ဆွဲထင်ကြံရစ်စေမယ်လို့ထင်ပါတယ်။ဒီလိုဇာတ်ကားတွေကိုကြိုက်နေတတ်တယ်ဆိုရင် like and subscribe လုပ်ထားပေးပါ။